عليكم ورحمة الله وبركاته. الحمد لله وحده، والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه. أما بعد، فقد قال الله سبحانه وتعالى في محكم تنزيله: أعوذ بالله من الشيطان الرجيم، بسم الله الرحمن الرحيم. وما خلقت الجن والإنس إلا ليعبدون. تروزين بانو كميا جنين سيا خطبة ما تنبجا میں أجيكا أشاكارو جي سچا ولاجي کو أني تهما شيدة توتا بيرو ماလူသားနဲ့ကျင်းတော်ဝါဒီကိုတော့ရှင်မဖန်ဆင်းလာချေလိုက်ရချင်းအဓိကရည်ရွယ်ချက်ဘာလဲဆိုတာကိုတင်ပြမယ်အချက်ပဲဖြစ်ပါတယ်။အလ္လာဟ်ရှင်မြတ်ဒီအာယတ်တော်မှာမရှိတယ်ဝါမာခလတ်တုလ်ဂျင်နာဝလ်အင်ဆာအီလာလီယအဘူဒွန်ငါအလ္လာဟ်ရှင်မြတ်ဟာဂျင်နဲ့လူသားတွေကိုငါအလ္လာဟ်ရှင်မြတ်တပါးဒီကိုပဲခောက်ကိုယ်ွယ်ရန်အမိတ်ပေးဖို့အတွက်ဖန်ဆင်းလိုက်ရခြင်းဖြစ်တယ်။ဒီနေရာမှာအမိတ်ပေးရန်လို့ဘာကြောင့်ဆရာပြောတယ်ဆိုတော့ဒီနေရာမှာစောတကကြီးတစ်ခုရှိနေပါတယ်။အလ္လာဟ်ရှင်မြတ်ဟာကျွန်တော်တို့ပြောလေးရှိတယ်အလ္လာဟ်ရှင်မြတ်ဟာစัจ java လာကြီးကိုဖန်ဆင်းတယ်။အဲဒီထဲမှာအထူးထားပြီးတော့မှလူသားနဲ့ဂျင်တော်ဝါတွေကိုဖန်ဆင်းလာခြင်းရခြင်းအကြီးမားဆုံးသောရည်ရွယ်ချက်ကပါလေအလ္လာဟ်ရှင်မြတ်ရဲ့ရည်ရွယ်ချက်ကအလ္လာဟ်ရှင်မြတ်ကိုပဲအီဘာဒတ်လုပ်ဖို့ဖြစ်တယ်။ကျွန်တော်တို့ပြောလေးရှိတယ်။အလ္လာဟ်ရှင်မြတ်ဟာဂျင်နဲ့လူသားတွေကိုအလ္လာဟ်ရှင်မြတ်ကိုပဲအီဘာဒတ်လုပ်ဖို့ဖန်ဆင်းတော်မူထားတယ်လို့ဆရာတို့ပြောလေးရှိတယ်။အဲဒီမှာစောရကတက်ကြတခုပါရှိတယ်ဆိုတော့ဒါဆိုရင်လူအများစုကအလ္လာဟ်ရှင်မြတ်ကိုမကိုးကွယ်ကြဘူး။အခုကြည့်မယ်ဆိုလို့ရှိရင်အလ္လာဟ်ရှင်မြတ်ကိုတကယ်ပဲကိုးကွယ်တယ်နော်အလ္လာဟ်ရဲ့အမိန့်နဲ့တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့စစ်မှန်တဲ့ဆွန်နတ်ဟဒီသ်တော်ရဲ့လမ်းပေါ်မှာရှိတဲ့လူတွေကနည်းနည်းလေးပဲဒီပြောရင်မွတ်စလင်တွေကနည်းတယ်အလ္လာဟ်ရှင်မြတ်ကိုမကိုးကွယ်တဲ့လူတွေကကမ္ဘာပေါ်မှာအများစုဖြစ်နေတယ်ဒါဆိုရင်အလ္လာဟ်ရှင်မြတ်ရဲ့ရည်ရွယ်ချက်ကအထက်မမြောက်ဘူးလားအလ္လာဟ်ရှင်မြတ်တပါးကိုပဲကောက်ကိုးကွယ်ဖို့ဖန်ဆင်းလာတယ်အဲ့ဒီရည်ရွယ်ချက်နဲ့ပဲဖန်ဆင်းတယ်ပြီးတော့အလ္လာဟ်ရှင်မြတ်ရဲ့ရည်ရွယ်ချက်ကအထမမြောက်ဘူးအများစုကမကိုးကွယ်ဘူးလူနဲ့စုကသာတင်ကိုးကွယ်နေတယ်ဆိုတဲ့အဲ့ဒီသောတကကြီးကိုအဖြေပေးတဲ့အနေနဲ့ဆရာတို့ဗာပြောမလဲမှန်တယ်အလ္လာဟ်ရှင်မြတ်ကလူသားနဲ့ဂျင်တွေကိုဖန်ဆင်းလာတာကအလ္လာဟ်ရှင်မြတ်ကိုအလ္လာဟ်ရှင်မြတ်တပါးတည်းကိုပဲအီဘာဒတ်လုပ်ဖို့အမိန့်ပေးဖို့အတွက်အလ္လာဟ်ရှင်မြတ်တပါးဒီကိုသာရင်ခောက်ကိုကိုးကွယ်ရန်အမိန့်ပေးဖို့အတွက်ဖန်ဆင်းတယ်တကယ်တော့လည်းအလ္လာဟ်ရှင်မြတ်အမိန့်ပေးတဲ့ကျမ်းမြတ်ကုရ်အာန်ထဲမှာယာအယူဟန်နာဆုအဘူဒူရဘကုမလ္လဇီခလကကုမ်ဝလ္လဇီနမင်ကဘလကုမ်လအလကုမ်တတကူန်ယာအယူဟန်နာဆုအဘူဒူလာဟဝလာတုရှရီကူဘီရှိအအလ္လာဟ်ရှင်မြတ်တပါးဒီကိုပဲကိုးကွယ်ဖို့အလ္လာဟ်ရှင်မြတ်အမိန့်ပေးလိုက်တန်းချပေးတယ်နဗီနဲ့တစ်စင်းကြော်ညာခိုင်းတယ်အလ္လာဟ်ရှင်မြတ်တပါးဒီကိုပဲဒီလိုကိုးကွယ်ကြလို့အမိန့်ပေးလိုက်အဲ့ဒီအမိန့်ကိုနည်းစုကပဲလက်ခံပြီးတော့အများစုကအဲ့ဒီအမိန့်ကိုမလက်ခံဘူးဆိုတော့အဲ့ဒီစောရကကြီးတစ်ခုရဲ့အဖြေရပါအောင်အလ္လာဟ်ရှင်မြတ်ဖန်ဆင်းလာရကအမိန့်ပေးဖို့လူသားနဲ့ဂျင်ကိုအလ္လာဟ်ရှင်မြတ်တပါးတည်းကိုပဲကိုးကွယ်ရန်အမိန့်ပေးဖို့အတွက်ဖန်ဆင်းတယ်အမိန့်လည်းပေးလိုက်အလ္လာဟ်ရှင်မြတ်ကိုမျိုးကိုးကွယ်အလ္လာဟ်ရှင်မြတ်ရဲ့သုံးတရားကိုကတ်ဆကိုးကွယ်မှုကိုမပြုကြနဲ့လို့အမိန့်ပေးတယ်နဗီနဲ့တစ်ဆင့်အဲ့ဒီအမိန့်ကိုအချို့ကနာခံတယ်အများစုကဖီဆန်လိုက်တယ်ဆိုတော့အမိန့်ပေးဖို့အတွက်ဖန်ဆင်းတဲ့ရည်ရွယ်ချက်ကအမိန့်လည်းပေးလိုက်တယ်ဆိုတော့အလ္လာဟ်ရှင်ရဲ့ရည်ရွယ်ချက်ကအထမြောက်ပါပြီဒီဘက်မှာကျွန်တော်တို့နာခံတဲ့လူအချို့ရှိသလိုမနာခံတဲ့လူအများစုရှိနေတာကိုကျွန်တော်တို့တွေ့ရှိရတယ်ဆိုတော့ဒီနေရာမှာအလ္လာဟ်ရှိမြတ်ကနေရအဘူဒူနီ
ngà là u shim ya tabadi ko ba Ibn Abbas ka baပြောတယ်li yufriduni bil ibada aw li yuwahhiduni bil ibada ibadat လုပ်တဲ့နေရာမှာငါလာဦးရှင်မြတ်တဆူဒီကိုပဲibadat လုပ်ဖို့အမိန့်ပေးရန်အတွက်ငါလာဦးရှင်မြတ်ဟာဖန်ဆင်းလာခြင်းဖြစ်တယ်ဆိုတော့အဲ့ဒီနေရာမှာဒီမှာတောဟီဒူအရူအလူဟီibada ဝလူလူဟီယာတောဟီဒူပြောရင်အလာဦးရှင်မြတ်တပါးဒီကိုပဲခါဖို့ကိုးကွယ်ခြင်းအဲ့ဒါကိုတောဟီဒူတကယ်တလုံးနဲ့တခွန်းနဲ့ပအောင်ပြောမယ်ဆိုလို့ရှိရင်အလောရှိမြတ်တပါးဒီကိုပဲအီဘာဒတ်လုပ်ခြင်းကိုတောဟီဒ်လို့ခေါ်တယ်ဒါတောဟီဒ်ရဲ့မျိုးသားတစ်ခုပေါ်အလောရှိမြတ်ကိုပဲအီဘာဒတ်လုပ်ခြင်းဘာကြောင့်အလောရှိမြတ်တပါးဒီကိုပဲကျွန်တော်တို့ခါဖို့ကိုးကွယ်ရတာလဲရှိခိုးရတာလဲအလောရှိမြတ်တပါးဒီကိုပဲခါဖို့ကိုးကွယ်မှုဘာကြောင့်ပြုတာလဲဒီအလောရှိမြတ်မှာအလောရှိမြတ်ဟာတကူတို့အပေါင်းနဲ့ပြည့်စုံတယ်နောက်တစ်ချက်အဲ့ဒီအလောရှိမြတ်ဟာစัจ java လာကြီးတစ်ခုစလုံးကိုဖန်ဆင်းတဲ့ဖန်ဆင်းရှင်ဖြစ်တယ်ဖန်ဆင်းရှင်လည်းဖြစ်တယ်အနန္တတကူတို့အပေါင်းနဲ့ပြည့်စုံတော်မူသောအရှင်ဖြစ်တဲ့အတွက်ကြောင့်ဒီအလောရှိမြတ်တပါးကြီးကိုပဲကျွန်တော်တို့ကိုးကွယ်ရမယ်ဒီတပါးမှအပကြံတဲ့အဖန်ဆင်းကတစုံတရာတူတယောက်တပါးပါးကဖန်ဆင်းရှင်လည်းမဟုတ်ဘူးအနန္တဂုဏ်တော်တွေနဲ့မဖြစ်စုံတဲ့အတွက်ကြောင့်ခါဝကိုးကွယ်မှုလည်းမခံထိုက်ဘူးခါဝကိုးကွယ်လို့ကျွန်တော်အစ္စလာမ်တရားတော်ကဖွင့်မပြုတာဘူးဆိုတော့အဲ့ဒီတောဟီဒ် 3 ခုစလုံးကိုကျွန်တော်တို့အခုနားလည်ပြီတစ်ခုကပါလေအလောရှိမြတ်ဒီတာလေးဖန်ဆင်းရှင်ဖြစ်တယ်အလောရှိမြတ်မှာအပတခြားတစုံတရာတူတယောက်ဟာဖန်ဆင်းရှင်မဟုတ်ဘူးအဲ့ဒါတောဟီဒ်ရူဘီယာတောဟီဒ်အလ်အစမာဝါဆီဖတ်အနန္တဂုဏ်တော်တွေကိုပိုင်ဆိုင်တဲ့နေရာမှာအလောရှိမြတ်နဲ့တူတော်သူဟူ၍မရှိဘူးအလောရှိမြတ်ဟာအနန္တဂုဏ်တော်တွေနဲ့ဟာလာအမည်နမတော်တွေကိုပိုင်ဆိုင်တဲ့နေရာမှာအလောရှိမြတ်တပါးကြီးပဲဖြစ်တယ်တခြားတစုံတရာကအလောရှိမြတ်နဲ့တူတော်အရာဟူ၍မရှိဘူးအလောရှိမြတ်ဟာအနန္တဂုဏ်တော်တွေကိုတူဦးဒီပြည့်စုံစွာပိုင်ဆိုင်တော်မူသောအရှင်ဖြစ်တယ်အဲ့ဒါတောဟီဒ်အစမာဝါဆီဖတ်နံပါတ် 3 မှာကတောဟီဒ်အူလူဟီယတ်တို့ဒီဘာသာအဲ့ဒီအချက်နှစ်ချက်နဲ့ပြည့်စုံတဲ့အတွက်ကြောင့်ဒီအချိန်ကိုပဲကျွန်တော်ကိုးကွယ်မယ်တခြားတစုံတရားကိုကျွန်တော်တို့ကိုးကွယ်ခြင်းကိုအစ္စလာမ်ကခွင့်မပြုတာဘူးကဲကောင်းပြီဆရာအခုခဏခဏပြောနေတာကဗါလဲကိုးကွယ်ခြင်းယာဂူဒူနီငါတော်ရှိမြတ်ကိုပဲကိုးကွယ်ဖို့အမိန့်ပေးရငါဖန်ဆင်းရတယ်ခါဖို့ကိုးကွယ်ခြင်းကဘာလို့ခေါ်လဲကျွန်တော်တို့ဒီနေ့ခါဖို့ကိုးကွယ်ခြင်းကဘာလဲဆိုတာမသိတဲ့အတွက်ကြောင့်အများကြီးကျွန်တော်တို့ညီတော်တွေဟာနော်အစ္စလာမ်ပေါ်မှာပြည့်ဝစုံလင်စွာမရတည်နိုင်ကြဘူးဒီဘာသက်ရဲ့အဓိပ္ပာယ်ကိုကျွန်တော်တို့ကောင်းကောင်းဂဂနနနားမလည်တဲ့အတွက်ကြောင့်ကျွန်တော်တို့ပြည့်ဝစုံနေတဲ့အစ္စလာမ်ပေါ်မှာရှောက်လန်းလို့မနိုင်ဘူးဒီဘာသက်ရဲ့အဓိပ္ပာယ်က اسم جامع لكل ما يحبه الله ويرضاه من قول أو فعل ظاهر أو باطن أو شيء بما لو بيوبيا أتوين أبين أبيو أسو ألو كاينا أني أنا أوشمي أنيتا دبور تودو أيا جايكو إبادة لكم أتوين بيزرا سيني لو أرهاو سيني جرورو بيوجي عليه لوني بيوجي عليه كوليغا سي بيني بيوجي عليه جرورو يه လှုပ်ဆောင်ချက်ပြောဆိုချက်နော်လှုပ်ရှားမှုအားလုံးအဲ့ဒီတရားနေအလောရှိမြတ်နေတဲ့သဘောတူတဲ့အရာတနည်းပြောရင်ကောင်းမှုအားလုံးကိုဒီပါတော့ခေါ်တယ်အစ္စလာမ်ကပြဋ္ဌာန်းလိုက်တဲ့တရားတော်ဘောင်အတွင်းရနေအလောရှိမြတ်နေတဲ့တဲ့နှိမ့်ချိုက်တဲ့သဘောတူတဲ့နော်ကောင်းမှုအားလုံးကိုဒီပါတော့ခေါ်တယ်ကျွန်တော်တို့အချို့ပုဂ္ဂိုလ်တွေကအီဘာဒတ်ဆိုတာနော်ဗလီထဲမှာလာမှအုတ်ထုတ်လေးဆောင်ဘူဇူလေးလုပ်ကိဘလာဘက်ကိုမျက်နှာမူတခဏအီဘာဒတ်လုပ်ကိုလုပ်တာကိုအီဘာဒတ်လုပ်တယ်တနေ့မှတလဝါရှောင်းတယ်ညထားတယ်ဝါသမီးစားတယ်ဟမ်ပြီးတော့မနေ့မုံတော့ချိန်ရောက်ပြီးဟလာကျွန်တော်ဖတ်စားတယ်ဟဲ့လားအာယုံဦးအချိန်ကနေစပြီးတော့နေဝင်တဲ့အချိန်ကြီးမစားဘဲနဲ့နေလိုက်တဲ့ဒါအီဘာဒတ်
နော်အီဘာဒတ်လုပ်ခြင်းမကာသွားဟတ်လို့ဥမရာလို့အီဘာဒတ်လုပ်ခြင်းမဆိုလို့ရှိရင်ရိုဇာဆောင်အီဘာဒတ်လုပ်ခြင်းဟာလားအလှူလေးပေးဒါပဲအီဘာဒတ်လို့ကျွန်တော်တို့ထင်တာအီဘာဒတ်ကဒီလိုကန့်တတ်ရတဲ့တချို့လုပ်ရည်ပဲအီဘာဒတ်ကျန်တဲ့အရာတွေကအီဘာဒတ်မဟုတ်ဘူးလို့ကျွန်တော်တို့ထင်တယ်ကျန်တဲ့အရာတွေကအီဘာဒတ်မဟုတ်ဘူးကျွန်တော်စီဝါရေးလုပ်တယ်အီဘာဒတ်မဟုတ်ဘူးကိုင်းလုပ်တယ်အီဘာဒတ်မဟုတ်ဘူးလဲလုပ်တယ်အီဘာဒတ်မဟုတ်ဘူးအိမ်လုံးပြုတ်တယ်အီဘာဒတ်မဟုတ်ဘူးကျွန်တော်အပြင်မှာလူတယောက်နဲ့တယောက်ဆက်ဆံနဲ့ပြောဆိုတယ်အပေးလူလုပ်တယ်ဒါအီဘာဒတ်မဟုတ်ဘူးလို့ကျွန်တော်ထင်တာမဟုတ်ဘူးအီဘာဒတ်ကခုနကကန့်တတ်လာတဲ့ဗလီမှာမက္ကာမှာရမ်ဒန်မှာနော်ရမ်ဒန်ပေါ်အီရှာဘီတရာဝီမှာဒီလိုကန့်တတ်လာတဲ့အချိန်ဒီမှာအီဘာဒတ်ဖြစ်ကြလို့ကျန်တဲ့မွတ်စလင်တယောက်ရဲ့ဘဝမှာတွေ့ကြုံလှုပ်ရှားရမယ့်ကိစ္စအားလုံးနော်ရောင်းဝယ်တယ်ဖောက်ကားတယ်အပေးယူလုပ်တယ်နော်ဟောလေအိမ်တော်ကြီးဟာလားကျွန်တော်တို့ထိမ်းများတယ်ဒါမယာကျွန်တော်တို့ထိမ်းသိတယ်ဆောက်ရှောက်တယ်ဒီအရာအားလုံးနော်တနည်းပြောမှဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံအတွက်ကြိုးပမ်းကြတယ်နိုင်ငံရေးနဲ့ပတ်သက်ပြီးတော့မှနော်အဲ့ဒါလေတမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်ကလည်းခုစလုံးပေါင်းလုပ်ခဲ့တာဆိုတော့အဲ့ဒီနိုင်ငံရေးမှာနိုင်ငံနဲ့လူမျိုးမမိအမျိုးသားတွေဟလာကောင်းစားရေးငြိမ်းချမ်းရေးအေးချမ်းစွာနေထိုင်ရေးအဲ့ဒီမှာကြိုးစားတာလည်းအီဘာဒတ်တမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်ကခုစလုံးပေါင်းပြီးမှလုပ်ခဲ့တာနော်ဘာသာရေးရောနိုင်ငံရေးရောခုစလုံးကိုပေါင်းပြီးတော့မှတမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်ကြိုးပမ်းခဲ့တယ်ဆိုတော့ကျွန်တော်တို့ရဲ့အီဘာဒတ်ကပလီရမ်ဇန်မက္ကာဖရာအီရှာဘီတရာဘီပေါ့ဒီလိုအချိန်ကလေးတွေနဲ့ကန့်တတ်လာတာမဟုတ်ဘူးပလီအပြင်မှာစီဝိုင်းနယ်ပယ်ဒီမှာပညာရေးနယ်ပယ်ဒီမှာလူမှုရေးကဏ္ဍတွေမှာနိုင်ငံရေးနိုင်ငံကိုအကျိုးပြုတဲ့ကဏ္ဍတွေမှာအမျိုးသားရေးကိုအကျိုးပြုတဲ့ကဏ္ဍတွေမှာပါဝင်တဲ့အားလုံးဟာအီဘာဒတ်ဒါပေမဲ့ကျွန်တော်အဲ့ဒါလုပ်တာကတရားတော်ရဲ့ဘောင်အတွင်းမှာပြရတရားတော်ကခွင့်ပြုထားတဲ့ပုံစံနဲ့အလ္လာဟ်ရှိမြတ်နေတဲ့သဘောတူတဲ့ပုံစံနဲ့တမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်ကြိုးစားတဲ့ပုံစံနဲ့ကိုက်ညီပြီးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပြောဆိုလှုပ်ရှားနော်ပြောဆိုလှုပ်ရှားလှုပ်ဆောင်တဲ့အားလုံးဟာအီဘာဒတ်အဲ့ဒီအတွက်နောက်တစ်ခုဒီမှာကျွန်တော်တို့ဗာနားတဲ့သဘောပေါက်ရမလဲဆိုလို့ရှိရင်အလ်အာဒတုတန်ခလီဘူအီဘာဒတန်ဘီဟွစန်နီယာဘီဟွစန်အနီယာဘာလဲဆိုတော့ကျွန်တော်တို့ကဘာပြောမလဲဆိုလို့ရှိရင်တချို့ရဟိုဒုနီယာနဲ့အာခရတ်ကိုခွဲတယ်ဒါအာခရတ်ရဲ့အလုပ်ဒါကဒုနီယာရဲ့အလုပ်ကျွန်တော်တို့သာသနာမှာဒုနီယာစကားမပြောရဘူးဒုနီယာဘာဖြစ်တယ်ပလီထဲမှာဒုနီယာစကားမပြောနဲ့စသည်ဖြင့်ကျွန်တော်တို့အပြောဆိုတုံလုံးကြရရှိတယ်ဒါပေမဲ့ကျွန်တော်တို့သိနာတဲ့သဘောပေါက်ထားမှာလူသဘောတဘာဝအရာပြုကျင့်ရတဲ့ဓလေ့ထုံးစံတွေအားလုံးဟာအီဘာဒတ်ဖြစ်သွားမယ်တဲ့ဘီဟွစန်နီယာနီယတ်ကောင်းတဲ့တရားတော်ပေါင်းအတွင်းမှာဖြစ်တယ်ဆိုလို့ရှိရင်အဖို့လေးသွားတယ်တမန်တော်ကပြတ်ထားတဲ့ပုံစံနဲ့ပဲသွားတယ်အိတ်ဆက်တယ်တမန်တော်အစ္စလာမ်လုပ်တဲ့ပုံစံနဲ့ပဲသွားတယ်စီဝါရေးလုပ်တယ်တမန်တော်အစ္စလာမ်လုပ်တဲ့ပုံစံနဲ့ပဲသွားတယ်ပြီးတော့အဲ့ဒါကိုနီယတ်ကောင်းတယ်ဒါကျွန်တော်လဲလုပ်တယ်ကိုင်းလုပ်တယ်နော်ကျွန်တော်စီဝါရေးလုပ်တယ်အဲ့ဒီရဲ့နီယတ်ကပါလေပရမအချက်ကတမန်အာဇီဝပိုင်တဲ့နီနာနဲ့ကျွန်တော်ရဇစ်ရှာတယ်တစ်ချက်တော့ကျွန်တော်ရှာတဲ့အဲ့ဒီရဇစ်ရလာတဲ့ဟာတွေကိုနော်ဆင်းရဲသားတွေကိုကူညီမယ်မိမမဲ့ကလေးတွေကိုကူညီမယ်မုံဆုမတွေကိုကူညီမယ်သာသနာအတွက်ကူညီမယ်ဟလားအမျိုးသားအတွက်ကျွန်တော်တို့ကူညီမယ်အဲ့လိုနီယတ်ကောင်းတဲ့ရှာမယ်ဆိုလို့ရှိရင်လုပ်မယ်ဆိုလို့ရှိရင်အားလုံးကအီဘာဒတ်ထဲကိုပါသွားမယ်အဲ့ဒါကြောင့်မွတ်စလင်တယောက်ရဲ့နီယတ်
အကယ်၍မှန်တယ်ဆိုလို့ရှိရင်တရားတော်ဘောင်အတွင်းမှာထားလို့တတယ်ဆိုလို့ရှိရင်သူ့ရဲ့လှုပ်ဆောင်ချက်အားလုံးဟာအီဘာဒတ်ထဲမှာပါသွားတယ်ဆိုတော့ပရမောဆုံးကျွန်တော်တို့နီယတ်ကိုပြုပြင်ဖို့လိုတယ်နီယတ်ကပါလေအလောရှိမြတ်တင်ချိုက်ဖို့အလောရှိမြတ်ခွင့်ပြုရတဲ့အရာတွေကိုပဲလုပ်မယ်အလောရှိမြတ်ခွင့်ပြုရတာတွေပဲလုပ်မယ်ကျွန်တော်တို့စတဲ့ဆုနတ်တော်အတိုင်းလုပ်မယ်ဆိုပြီးတော့ကျွန်တော်တို့လုပ်မယ်ဆိုလို့ရှိရင်အဲ့ဒါတွေအားလုံးဟာကျွန်တော်ဒုနီယာလို့ပြောတဲ့ဟာလေအာခရတ်နောက်တော်လုံးဘာအတွက်ကုသိုလ်ရတဲ့ကိစ္စဖြစ်သွားမယ်ဒီတိုင်းရိုးရိုးကိစ္စပဲအမြဲလုပ်နေကြပဲဒါပေမဲ့နီးရတောင်းတဲ့အပေါ်မှာတရားတော်နဲ့ကန့်ညီတဲ့အပေါ်မှာအဲ့ဒီပုံမှာလည်းအလောရှိမြတ်ဗာပေးမလဲကုသိုလ်ပေးမယ်ဆိုရပေးမယ်အလောရှိမြတ်နေတတ်မယ်သဘောတူမယ်အဲ့လိုမဟုတ်ပဲနဲ့ကျွန်တော်နီးရကမမှန်ဘူးကျွန်တော်နီးရကိုကျွန်တော်မပြင်ထားဘူးမဆန်းစစ်ထားဘူးနီးရကိုမှန်အောင်အလားနေတတ်တာနဲ့တရားတော်ဘောင်အတွင်းဖြစ်မယ်ဆိုတဲ့ပုံစံမျိုးကိုကျွန်တော်မကျင့်ထားဘူးဆိုလို့ရှိရင်ကျွန်တော်ဖတ်နေတဲ့နမတ်လေဒုနီယာပြောရတယ်ကျွန်တော်ဖတ်နေတဲ့နမတ်အီဘာဒတ်တကယ်အစစ်အမှန်အီဘာဒတ်ကျွန်တော်နီယတ်မကောင်းကျွန်တော်နီယတ်မကောင်းဆိုတာလူတွေပြသဖို့မဟုတ်ရင်လည်းလူတွေကျင့်အောင်လုပ်ဖို့လူတွေကောင်းတယ်လို့ပြောဖို့နော်ဒီအီဘာဒတ်ပဲကျွန်တော်လုပ်နေတဲ့အီဘာဒတ်ပဲတော့ဘက်ကစူးအင်းနီယတ်မကောင်းတဲ့အပေါ်မှာဒီအီဘာဒတ်တော်မှာနောက်တော့မလို့အတွက်လုပ်နေတဲ့ကိစ္စလေလောကီကြီးကိစ္စဖြစ်သွားလိမ့်မယ်အဲ့ဒီပုံမှာလောရှိမြတ်အရေးကြီးယူလိုက်ဦးကျွန်တော်တို့ဒီနီယတ်ကိုမှန်အောင်လုပ်ဖို့နီယတ်ကိုစိတ်မှန်အောင်လုပ်ဖို့အလားအတွက်လုပ်မယ်ဆိုတဲ့နီယတ်ပိုက်ဖို့တရားတော်ဘောင်အတွင်းမှာကုရ်အာန်နဲ့စိတ်မှန်တဲ့ဟဒီသ်နဲ့ကိုက်ညီတဲ့ပုံစံနဲ့နေမယ်လို့နီယတ်ပြုမယ်ဆိုလို့ရှိရင်မွတ်စလင်တယောက်ရဲ့လုပ်ရတိုင်းဟာဒုနီယာလို့ကျွန်တော်ပြောတဲ့ကိစ္စပဲဖြစ်ဖြစ်အာခရတ်နောက်တူဘာအတွက်လုပ်တယ်လို့ကိစ္စပဲဖြစ်ဖြစ်ကိစ္စတိုင်းဟာအလောရှိမြတ်နေတဲ့သဘောတူတဲ့ပုံစံနဲ့ဖြစ်ပြီးတော့အလောရှိမြတ်အဲ့ဒီပုံမှာကောင်းတဲ့အစားတွေဒုနီယာရောအာခရတ်မှာပါနှစ်ခုစလုံးအတွက်အလောရှိမြတ်ပေးမယ်အဲ့ဒါကြောင့်ကျွန်တော်တို့ဒုနီယာအာခရတ်နှစ်ခုစလုံးကိုပေါင်းလို့ရမယ်ဒုနီယာအာခရတ်နှစ်ခုစလုံးကိုပေါင်းပြီးတော့မှလုပ်ရမယ်နောက်တစ်ခုمن فرق الدين والدولة فقد ضل တရားအလင်းပညာရှင်တွေပြောတယ်နိုင်ငံရေးနဲ့ဘာသာရေးနိုင်ငံရေးဆိုတာနိုင်ငံကိုစတင်မှုပြောတာမဟုတ်ဘူးနိုင်ငံနဲ့မမိအမျိုးသားတွေကိုဟာလားအကျိုးပြုဖို့အတွက်အဲ့ဒီနိုင်ငံရေးနဲ့ဘာသာရေးကိုဘယ်သူကခွဲပလိုက်မယ်အဲ့ဒီလူလမ်းမှားသွားပြီတဲ့အဲ့ဒီလူလမ်းမှားသွားပြီဆိုတော့ကျွန်တော်တို့ကနှစ်ခုစလုံးကိုပေါင်းလို့ရမယ်တရားတော်ကောင်းအတွင်းရတယ်အဲ့ဒီစကားတွေကိုကျွန်တော်အထူးဒီနေ့ပြောချင်တဲ့အတွက်ကြောင့်ကျွန်တော်ညီနောင်တွေကိုနိုင်ငံရေးရောဘာသာရေးရောတရားတော်ကောင်းအတွင်းရတယ်ကျွန်တော်တို့ထက်ထဲဝင်ပါပြီးတော့ဒုနီယာရဲ့အကျိုးအာခရတ်အကျိုးနှစ်ခုစလုံးရည်စူးလို့ရတယ်ဒုနီယာအကျိုးရောအာခရတ်အကျိုးနှစ်ခုစလုံးကိုရည်ရွယ်ခြင်းဟာတရားတော်ကခွင့်ပြုလာတယ်နော်တိတ္တအာခရတ်ပါပဲရဖို့ရည်ရွယ်မှကုသိုလ်ရမယ်ဒုနီယာမှာကောင်းမှုစွာအေးချမ်းစွာနေနိုင်ဖို့ရည်ရွယ်ရုံနဲ့ခုနကအာခရတ်ရဲ့ရည်ရွယ်ချက်မပြတ်ပြားပါဘူးအာခရတ်မှာရဖို့လည်းရည်ရွယ်တယ်ဒီဒုနီယာမှာလည်းအကျိုးခံစားရဖို့ရည်ရွယ်တယ်အဲ့ဒီနှစ်ခုစလုံးပါရင်အဲ့ဒါအီဘာဒတ်ဟာမဟုတ်တယောက်ကဒုနီယာအတွက်ပဲရည်ရွယ်တယ်အာခရတ်မှာရတာမရဘူးလားတော့မြင်တဲ့ကြတာမသိတဲ့ဘူးလားကျန်တဲ့ကြတာမရတာဘူးလားအလားအလုံးသွားငါမသိဘူးငါသိတာဒုနီယာမှာအေးချမ်းစွာနေနိုင်ဖို့ဟာလားဥစ္စာပစ္စည်းကျွယ်ဝဖို့တော့ငါမှာအချိန်ဝါရှိဖို့ငါဆရာသမဏနာထောင်ဖို့လူတွေကဟိုကြည်ညိုလေးစားဖို့ဒီတခုစီးကူပဲရည်ရွယ်တယ်ဆိုလို့ချင်းအဲ့ဒါမပိုင်အဲ့ဒါကတရားတော်ကခွင့်မပြုတာဘူးဒုနီယာဒီတော့ဒီရေးကိစ္စလုပ်တယ်ဒီမှာပဲယူမယ်ရရင်လည်းဒီမှာပဲခံစားမယ်ဟုတ်လားမရရင်လည်းဒီမှာပဲဆန်သားမယ်မရရင်လည်းဒီမှာပဲခံစားမယ်ဒီဒုနီယာတစ်ခုတီးကိုပဲရည်ရွယ်မယ်ဆိုလို့ရှိရင်အဲ့ဒါတရားတော်ကခွင့်မပြုတာဘူးအဲ့ဒီအတွက်ကြောင့်ကျွန်တော်တို့အားလုံးကိုဒုနီယာရောအာခရတ်နှစ်ခုစလုံးပေါင်းပြီးတော့နိုင်ငံရေးရောဘာသာရေးရောနှစ်ခုစလုံးပေါင်းပြီးတော့တရားတော်ရဲ့ဘောင်အတွင်းမှာနော်ကျိုးပန်းအားထုတ်
نحن أسمع أقول شو ما تيمي بعدين وآخر دعوانا الحمد لله رب العالمين. الحمد لله وحده والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد. يعني نقول جنولو بياميرو هو تريب موامع تريب بيوامع أشجع تريب بيو لنا جندوامع أشجع بعده سلوشين. يعني جنولو مسلميها هو أيووالا أديدي no أفواه أديدي no جنولو غاينغنا أديدي بوما شيني رو بلوما جنولو ها ينجا سيلو ميا بيانا سيلو نينيولو ميا هذا هذا هو بيوبيسلو جا ها هولوا بيفوكا ها هولوا بيجاوا ها ديلوا بغاينغنا 저로 강간아 어디디 아빠 어디디 너 뭐가ပြောနေဆိုလို့ရှိရင်ဗမာတို့တကြောင်တကားထားတရွာတပုတ်ဆန်းအဲ့ဒါကိုအတွေ့ခေါ်ကိုအယူဆနဲ့အသီးသီးအကွဲကွဲအပြားပြားဖြစ်နေကြအကွဲကွဲအပြားပြားဖြစ်နေကြအာဒီဆရာတော့ဘယ်လမ်းရပါအာဒီဆရာတော့ဘယ်ကျောင်းရပါAdisiaro ho muqallibba Adisiaro غير muqallibba Adisiaro Hanafi be Adisiaro Salafi Sadi phe အသုံးလုံးတွေသုံးပြီးတော့မှကျွန်တော်တို့စီလုံးညီညွတ်လို့မရအဲ့ဒါကိုတတရအရင်ပညာရှင်တွေဘာပြောလဲဆိုတော့ لن يصلح آخر هذه الأمة إلا بما صلح به أولها ဒီဥမ္မတ်ရဲ့နောက်ပေါ်နောင်လာနောင်သားတွေတဲ့နော်ပြန်လဲပြုပြင်ပြောင်းလဲဖို့ကောင်းအောင်လုပ်ဖို့အတွက်ဟိုအရာနဲ့ပဲဖြစ်မယ်တဲ့ဘယ်အရာနဲ့ဒီဥမ္မတ်ရဲ့ပရမအုပ်စုပြုပြင်ပြောင်းလဲကောင်းခဲ့တယ်ဘုံနားတယ်ဘုလို့ရနော်ဒီဥမ္မတ်ရဲ့အစမှရှိတဲ့ဆဟာဘာတွေဘယ်အရာကိုအကြောင်းခံပြီးတော့မှပြုပြင်ပြောင်းလဲကောင်းခဲ့တယ်ဒီဥမ္မတ်ရဲ့နောက်ဆုံးပေါ်လာမဲ့နောင်လာနောင်သားဒီရှိမှရှိတဲ့မွတ်စလင်တွေလည်းဟိုအရာနဲ့ပဲပြုပြင်ပြောင်းလဲကောင်းအောင်ကြိုးစားရမယ်ကဲပါဦးဆရာအဲ့ဒီဆဟာဘာတွေဘာနဲ့ကြိုးစားခဲ့တယ်အဲ့ဒီဆဟာဘာတွေရဲ့အဆိုးတဲ့အချိန်တွေအလုံးသိကိုယ့်ရဲ့မွေးလာတဲ့သမီးနော်အရှင်လလမြေမြုပ်ခဲ့တဲ့ခေတ်ကျွန်တော်တို့ဒီမှာအဲ့လိုလုပ်တဲ့လူတွေတရားဝင်မရှိဘူးတော့ပြတာအဲ့လိုဆိုးရတဲ့လူတွေအတိမွားကိစ္စကလေးတွေနဲ့ညိုးတွင်အချင်းချင်းတိုက်ခိုက်ခဲ့တဲ့စိတ်ပွဲမတော့တဲ့1900ကျော်တယ်1900ကျော်တယ်တမန်တော်စနာမပွင့်ခင်အရင်အိုင်မေဂျာဟီယတ်အမောင်ခေအမိုက်ခေ1900ကျော်စစ်ပွဲစစ်တိုက်တယ်လို့သူတို့လို့ငယ်တဲ့တေးတဲ့အုပ်စုကိုကြီးတဲ့အုပ်စုကလာပြီးတော့ညှို့ချလိုက်မယ်ဒါနှိမ့်ဆက်မယ်ဒါပြီးတော့မှလူရက်မယ်ဒါပြီးတော့မှအားလုံးကလေးမိမအကလို့လာတိမ်သွားမယ်ကလေးတွေမွေးစားမယ်မိမတွေကိုကလေးမွေးခိုင်းမယ်ဒါအယမေဂျာဟီလီတဲ့လို့ဒီတော့ဆိုးရလူတွေဘာကြောင့်အဲ့တော့အကောင်းဆုံးဖြစ်ပါလားဥဒိုင်ကောင်မရာရှိဒွန်ဥဒိုင်ကောင်မူမီနူနာဟကာလို့မြတ်ချိုးကြတယ်တကယ်အီမန်ရှင်အစိတ်တွေကွာတဲ့ဒီပုဂ္ဂိုလ်တွေأولئك هم الراشدون دي بوكوريا دقا هداية لا من بوماشيني لأوزو رضي الله عنهم ورضوا عن ألا على درو بوماتشنا ومترو لألا بوماتشنا ومثيرنا جنة دوام أوزو بلولو باغني جاون لوالاني باغني جاون لوالاني بوماترو يا والو سيلو نينيو مهرالي
Quran နဲ့စစ်မှန်တဲ့ hadith ပေါ်မှာရောက်သွားတဲ့အတွက်ကြောင့်စီညွှန်ရတယ်ညီညွှန်ရတယ်နားလေဟုတ်လို့တဲ့နားလေသဘောပေါက်ဖို့တဲ့ဆရာပြောတာလိုက်တာမကျင့်သုံးတာဒါဆရာတို့ကုဒီရဲ့ကိစ္စဓမ္မရမဆလ္လာလဟ်ဆာဟာဘာတွေအကောင်းဆုံးဘာကြောင့်ဖြစ်ပါတာလဲကုရ်အာန်နဲ့စိတ်မှန်တဲ့ hadith ပေါ်မှာစီလုံးညီညွှန်သွားတဲ့အတွက်ကြောင့်အားလုံးစီလုံးညီညွှန်စွာရှိခဲ့တဲ့အကောင်းဆုံးလူသားတွေပထဝီမြေပြင်ပေါ်မှာအကောင်းဆုံးလူသားတွေအဖြစ်ရှိခဲ့တယ်။ဘာလို့ကြောင့်လဲဆိုတော့ကုရ်အာန်နဲ့စစ်မှန်တဲ့ hadith ပဲရှိတယ်အဲ့ဒီအချိန်မှာဘာဖက်ကာမှမရှိဘူး။ဘာအီမန်မှမရှိဘူး။စော်ကားတာတော့မဟုတ်ဘူး။စော်ကားတာမဟုတ်ဘူးကျွန်တော်တို့အီမန်ကျွန်တော်တို့လေးစားတယ်ကျွန်တော်တို့ခေါင်းပေါ်မှာပဲအမြဲတွာလို့တဲ့ဒီအီမန်ပဲလို့ဆိုတော့ဂျန်နတ်ပေးပါသေးဒါပေမဲ့အဲ့ဒီအချိန်မှာအဲ့ဒီအီမန်လည်းမရှိဘူးအဲ့ဒီဖေကာဂျန်တွေလည်းမရှိဘူးဒီတော့ဂိုင်းကနာတွေလည်းမရှိဘူးရှီယာလည်းမရှိဘူးခါရီဂျီလည်းမရှိဘူးကာဒီယာတွေလည်းမရှိဘူးဘရီလဝီလည်းမရှိဘူးဒီဘန်ဒီလည်းအဲ့ဒီနာမည်တွေကိုမရှိဘူးရှာဖီဟာနဖီဟမ်ဘလီမာလီကီဒါလည်းမရှိဘူးနာမည်ဘယ်နာမည်အပေါ်မှာသူတို့ကြိုးပမ်းတဲ့အတွက်ကြောင့်အလောရှိမြတ်နေတက်တော်လာတဲ့ကုရ်အာန်နဲ့တမန်တော်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့ hadith ဒီပေါ်မှာမခဏကျွန်တော်ပြောတာကဒီနာမည်တွေတတ်ကျင်တတ်မတတ်ကျင်တွေပြဿနာမရှိဘူးဒီတော့ကိုဟာနဘီလို့ခံယူတယ်နောက်တစ်ယောက်ရှာဖီလို့ခံယူတယ်နောက်တစ်ယောက်မာလီကီလို့ခံယူတယ်နောက်တစ်ယောက်ဟမ်ဘလီလို့ခံယူတယ်နောက်တစ်ယောက်ဟာနဖီလို့ခံယူတယ်နောက်တစ်ယောက်ဆလဖီလို့ခံယူတယ်ဒါပြဿနာမရှိဘူးကိုနာမည်ကိုထားခြင်းတာထားဒါပေမဲ့ကုရ်အာန်ကလည်းဟိုနာမည်မထားနဲ့ဒီနာမည်မထားနဲ့ပြောတာမရှိဘူးကုရ်အာန်မှာဘာမှမရှိဘူးမင်းဟာနဘီနာမည်မထားနဲ့မင်းဟမ်ဘလီနာမည်မထားနဲ့ဆိုတာမရှိဘူးဟာမရမဖြစ်မရမကထားပါလို့လည်းအမိန့်ပေးတာလားမဟုတ်ဘူးအခုထားခြင်းထားမထားခြင်းနေမထားတဲ့လူပြဿနာမရှာနဲ့ထားတဲ့လူလည်းပြဿနာမရှာနဲ့ဒီအုပ်စုတွေအားလုံးနာမည်ဘယ်လိုပဲထားကုရ်အာန်နဲ့စစ်မှန်တဲ့ hadith တို့မှာရောက်သွားတဲ့အချိန်အားလုံးစီလုံးညီညွတ်သွားလိမ့်မယ်အားလုံးကခုနကဆာဟာဘာတွေကိုအလောရှိမြတ်နေတက်သွားသလိုကျွန်တော်တို့ကိုလည်းအင်ရှာအလ္လာဟ်အလောရှိမြတ်နေတက်သွားလိမ့်မယ်ဆိုတော့ကျွန်တော်တို့အားလုံးအဲ့ဒီလမ်းဒီပေါ်မှာရှောက်ရတဲ့ဆွမ်းဟောလို့ရှိမြတ်ချင်းပြနာလို့မပါသေးအင်နာလာဟ်ဝမလာအိကတဟူယူဆလူနာအလနဘီيا أيها الذين آمنوا صلوا عليه وسلموا تسليما وقال النبي صلى الله عليه وسلم من صلى عليه صلاة واحدة صلى الله عليه بها 10 اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم ارض عن الخلفاء الراشدين أبي بكر وعمر وعثمان وعلي وعلى سائر أصحابه ومن له جهود مباركة في نشر الإسلام وكلمة الله في الأرض إن الله يأمر بالعدل والإحسان وإيتاء ذي القربى وينهى عن الفحشاء والمنكر والبغي يعظكم لعلكم تذكرون وقوموا إلى صلاتكم Alhamdulillah.